ဒီနေ့ကဘာမိခင်များမိမာတည်င်းစူးတစ်ခုနဲ့တည်င်းကောင်းတစ်ခုရဲ့အကြောင်းတရားကိုပြောသွားမယ်။အဲ့ဒီတော့တည်င်းစူးဆိုတဲ့အကြောင်းတရားတွေကမိဘမိခင်တွေကိုအလဲအနဲ့မထားတဲ့သူမယုံမသိမလဲမစားပြုတ်တဲ့သူတွေရဲ့အတ္တတာထက်မှအမင်္ဂလာသိရောက်မဲ့တည်င်းစူးနဲ့မိခင်မိဘတွေကိုအလဲအနဲ့တန်ဖိုးထားပြီးယူယူတည်းလုံတော့သူတွေရဲ့အတ္တတာထက်မှတည်ကောင်းမင်္ဂလာသိရောက်မဲ့အကြောင်းတရားတွေပြောသွားမယ်။အခုကျွန်တော်သိပ္ပံကြက်ကြက်ဗမန်ချမ်းစာတိတ်ရှိကဆရာငွားကြော်စားပါရှေးဦးစွာမင်္ဂလာရှိတော့ကပမိခင်များနဲ့ပါခင်ဗျာအားလုံးချမ်းသာကြပါစေအရောက်စီတိုင်းကိုကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်အနေနဲ့ share မယ့်အကြောင်းတရားကတော့ကျွန်တော်တို့လူငယ်တွေရဲ့ဘဝတစ်ခုလုံးထဲမှာဘာဖြစ်လို့အမင်္ဂလာတွေအဆက်ဆက်တေးရောက်နေနိုင်တယ်လဲဘယ်အကြောင်းတရားတွေကြောင့်ကျွန်တော်တို့ရဲ့အတ္တတာထဲမှာကောင်းခြင်းမင်္ဂလာခံစားနိုင်နေလဲဆိုရဲအကြောင်းတရားကိုကျွန်တော်အခုပဲကျွန်တော်ကြီးညာတော်မှာဖြစ်ပါတယ်ဒီတော့တမန်ကျမ်းစာအင်မတန်မှရှင်းလင်းပါတယ်ကျွန်တော်တို့ရဲ့အတ္တတာကောင်းစားမယ်ဆိုတာကမိဘတွေရဲ့တင်ကြိုင်းကိုပြုစုပြီးမိဘတွေရဲ့တင်ကြိုင်းမှာတခုခုပူဇော်ပြီးမှကောင်းခြင်းမင်္ဂလာတက်ရောက်စေမယ်လို့မပြောထားဘူးဒါပေမဲ့ခရိယအချို့တွေကမိဘတွေရဲ့တင်ကြိုင်းကိုအင်မတန်မှတန်ဖိုးထားတယ်အခုကျွန်တော်ပြောမယ်တမန်ကျမ်းစာမှာဘာပြောလဲဆိုရင်မိဘမတည်ခင်မှာသူ့ကိုပြုစုရမယ်သူ့ကိုယူတည်စွာပြုရမယ်ဆိုရင်အကြောင်းရောက်ပြောထားတယ်ဒါကတိဘဝရဲ့ကောင်းခြင်းမင်္ဂလာပဲကေဟုတ်ပြီမိခင်များဆိုတာကကျွန်တော်တို့ရဲ့အတ္တတာမှာအင်မတန်မှဘုရားသခင်ရဲ့ကောင်းခြင်းမင်္ဂလာဖြစ်ကြောင်းတရားကိုမနစ်ကလည်းအပိုင်းတိမှပြောပြီအခုဒုတိယအဆင့်အနေနဲ့ပြောမယ်ဆိုရင်မိခင်တွေကကျွန်တော်တို့အတွက်ဘုရားပေးတော်အကြီးမားဆုံးသောစုတစ်ခုဖြစ်ပြီးမှတားသမီးတွေပေါ်မှာအယံချစ်တဲ့အမိုင်းမဲ့ဂျေဆုရှင်တရားဖြစ်ပါတယ်ကျွန်တော်တို့ရဲ့မိခင်ဟာကျွန်တော်တို့ဘဝကိုနှိမ့်သိမ့်ပေးနိုင်တော့သူအနည်းဆက်ဆုတော့ဆရာသမားဖြစ်ပါတယ်။အဲ့ဒီတော့တာသမီတွေကောင်းစားရဲ့အတွက်တာသမီတွေကိုဒုက္ခံပြီးမှဆုံးမနိုင်တဲ့အာနာအခွင့်ကိုရထားတဲ့သူတွေလေးဒီကြောင့်တမန်ကျမ်းစာမှာတွေ့ရပြီးကျွန်တော်တို့နောင်ဘဝကောင်းစားရဲ့အတွက်သူတို့ရဲ့အသက်ကိုပေးနိုင်တော့သူသူတို့တနာကျင်တဲ့တတ်တော့သူလောကမှာအနိုင်မဲ့ကျင်တဲ့တတ်တော့မိတ္တာရှင်ခရုဏာရှင်တွေဖြစ်ကြပါတယ်။အဲ့ဒီတော့ကဘာပေါ်မှာမိခင်ရဲ့မေတ္တာတရားဆိုတာအင်မတန်မှကြီးမားတဲ့အတွက်အချို့သောဘာသာတွေကမိဘတွေရဲ့မေတ္တာကိုရှ िख ူးကြတာတော့ရှိပါတယ်။ဒါပေမဲ့ဘုရားသခင်နဲ့တူရလာအောင်သူတို့ကိုရှ िख ူးရမယ်အဆင့်တိမဟုတ်ပေမဲ့လောကမှာအနိုင်မဲ့မေတ္တာရှင်ဆိုတာတမန်ကျမ်းစာဝန်ခံပါတယ်။ဟုတ်ပြီဒီလောက်တိယေရှုကြီးမားပြီမေတ္တာကြီးမားတဲ့မိခင်တွေကိုမတရားမလဲမစားပြုတဲ့သူရဲ့အတ္တတာထဲမှာအင်မတန်မှအန္တရာယ်ကြီးကြောင်းတမန်ကျမ်းစာမှာလည်းဖော်ပြထားပြီးတမန်ကျမ်းစာမှာ you are တူမိုက်နေတော့သူဆိုတာဘယ်လိုမျိုးလူကိုပြောလဲဆိုတာတမန်ကျမ်းစာမှာသူတို့ရဲ့အကျင့်စာရိတ္တတွေပြောထားတယ်။ဒီတော့မိဘတွေကိုဝမ်းနည်းအောင်ပြုတဲ့သူမိဘတွေကိုမုန်းတီးတဲ့သူတွေဟာတမန်ကျမ်းစာအရအဲ့ဒီလူဟာမိုက်မေယူတက်တဲ့သူဖြစ်တယ်လို့ဆိုထားပါတယ်။ Not the single ဘယ်လိုပြောလဲဆိုမိဘကိုအရှိပွေးအောင်လုပ်တဲ့သူမိဘကိုရန်ရန်ပြက်ပြက်အန်ခံပြောဆိုမလဲမစားလုပ်တဲ့သူကိုတမန်ကျမ်းစာမှာအယူတမန်ကျမ်းစာမှာမိုက်နေတော့သူအဖြစ်အတုံးပြုထားပါတယ်။နောက်တစ်စိတ်ကိုထပ်ပြောရမယ်ဆိုရင်မိဘကိုဝမ်းနည်းအောင်လုပ်တဲ့သူမိဘကိုငိုကြွေးအောင်လုပ်တဲ့သူမိဘကိုချိန်ဆတော့သူဟာတကယ်ပဲတိတ်ထိုက်တော့မိုက်နေတော့သူလို့တမန်ကျမ်းစာမှာအတုံးပြုထားအောင်တွေ့ရတယ်။အခုဒီမှာကျွန်တော်ဖော်ပြထားတဲ့ဒီကြမ်းချစ်တွေကိုပြန်လည်ဖတ်ကြည့်ပါ။ကျွန်တော်ကျမ်းစာကနေလွေပြီးသိမပြောတတ်ဘူး။အဲ့ဒီတော့မိုက်နေတော့သူရဲ့အတ္တတာမှာဘယ်လိုမျိုးအကျွရလခံစားရမလဲဆိုရင်သူတို့ဟာလောကမှာကောင်းခြင်းမင်္ဂလာကိုဘယ်ရခင်ပိတ်ဆုပ်မယ်လို့ပြောထားပြီးမှသူတို့ရဲ့မိဘကိုကျေစုခဲ့တဲ့အရာအားလုံးဟာလေသူတို့ရဲ့ကောင်းမှာတက်ရောက်လာအောင်ပဲပြောတယ်။ပြီးတော့အကြောက်စရာကောင်းစုတစ်ချက်ကပါလဲဆိုရင်တေထိုက်တော့သူဖြစ်ကြောင်းတမန်ကျမ်းစာမှာပြောထားပါတယ်။ဒါကြောင့်မိခင်တွေကိုမလဲမစားလုပ်တဲ့သူမိခင်တွေကိုဝမ်းနည်းအောင်ကြေကွင်းအောင်လုပ်တဲ့သူရဲ့အတ္တတာထက်မှလူမိုက်ဖြစ်ပြီးလောကမှာကောင်းခြင်းမင်္ဂလာမခံစားရမယ့်အကြောင်းလောကမှာအတိတ်ကြာရှည်စွာမနေထိုင်ရဘူးဆိုရဲအကြောင်းတရားကိုဖော်ပြထားတာပါ။ကဲဒုတိယအချက်ကတော့ကောင်းခြင်းမင်္ဂလာတက်ရောက်မဲ့သူတွေကမိဘကိုယုံတည်စွာပြုတော့သူရဲ့အတ္တတာထက်မှဖြစ်ကြောင်းတမန်ကျမ်းစာမှာအထက်ထပ်ပြောဆိုထားတာကိုတွေ့ရတယ်။အဲ့တော့တားလီမှာပညာရှိစုတာကမိခင်တွေကိုပျော်ရွှင်အောင်လှုပ်တတ်တယ်မိခင်တွေကိုအစီအမြဝမ်းမြောက်အောင်လှုပ်တတ်တယ်ပြီးတော့မိခင်တွေကိုကောင်းကြီးပေးတတ်တယ်သူတို့မိခင်တွေရဲ့ပြောဆိုစုံမတန်းကိုသူတို့ဟာယူယူတင်းနဲ့လက်ခံတဲ့သူတွေဖြစ်ပြီးမှသူတို့ရဲ့အတ္တတာမှာဘလောက်တိကောင်းခြင်းမင်္ဂလာတက်ရောက်မလဲဆိုတဲ့အကြောင်းတရားကိုပြောရမယ်ဆိုရင်သူမိခင်ရဲ့စုံမစကားကိုသူဟာနာခံလိုက်နာတဲ့အတွက်အဲ့ဒီစုံမတန်းအကြံအဉာဏ်တွေကြောင့်သူရဲ့အတ္တတာမှာကောင်းခြင်းမင်္ဂလာတက်ရောက်စင်လူလေးရာကြံစင်လေးရာတိုင်းမှာ
အောင်မြင်ခြင်းကိုရရှိစေမယ်လို့ပြောထားတယ်။အကောင်းမှုစုတစ်ခုကလောကမှာအသက်ရှင်တဲ့အချိန်မှာအကြာကြီးအသက်ရှင်စွာနေထိုင်ခွင့်ကိုရတယ်။ဘုရားသခင်ကလောကမှာအသက်ရှင်အောင်ကျွန်တော်တို့ကောင်းချီးပေးမယ်လို့တမန်ကျမ်းစာဂတိတော်ရှိထားပြီးမှမိခင်ရဲ့စကားတို့ကလစ်လင်းနေနဲ့တမူးထားတော်တဲ့အတွက်သူ့ရဲ့အသက်တာထဲမှာဥယျာဉ်တော်ဖို့ဖြစ်စေမယ်။ပြီးတော့ဘုရားသခင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်အဖျားဖျားခံစားရတော့သူဖြစ်မယ်လို့ဆုထားပါတယ်။ဒီအကြောင်းတရားတွေကြောင့်ချစ်တော်ညီငယ်ညီမငယ်တို့ခင်ဗျာကျွန်တော်တို့ရဲ့အတ္တတာမှာဘုရားသခင်ရဲ့ကျင်းဆုံခြင်းကနဲ့လွတ်မြောက်စေဖို့လောကရဲ့စီးရဲချစ်တရားကနဲ့လွတ်မြောက်စေဖို့လောကရဲ့ပြဒနာဒုက္ခကနဲ့ဘုရားသခင်ကေမဖို့တင်ရလိုပါကတင်ဟာမိဘပေါ်မှာမိုက်မေးတော်သူယူတက်တော်သူမဖြစ်စေဖို့အတွက်အင်မတန်မှအရေးကြီးတယ်ဒုတိယအရေးကြီးဆုံးတစ်ခုကတော့ကျွန်တော်တို့ရဲ့အတ္တတာမှာပညာရှိကိတုတော်ကျွန်တော်တို့ရဲ့မိခင်အားလုံးကိုအလဲအနက်ထားရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘယ်လိုမျိုးအလဲအနက်ထားမလဲဆိုတဲ့အကြောင်းအရာကိုနံပါတ်3အစီအနေနဲ့ပြောရမယ်ဆိုရင်ကိုယ့်ရဲ့မိဘမိခင်ကိုယူတယ်လေးစားချစ်စုတာဘုရားသခင်ရဲ့အမိတ်တော်ဖြစ်ပြီးမှသူ့ရဲ့စကားကိုကျွန်တော်တို့ကနံခံပေးရမယ်လိုက်လျှောက်ပေးရမယ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာအစီအနေတင်ထားပြီးမှသူ့ရဲ့စကားတော်တွေကအလဲအနက်တန်ဖိုးထားပေးရမှာဖြစ်ပါတယ်သူ့ရဲ့ပြောဆိုဆုံးမခြင်းကိုကျွန်တော်တို့ကမျက်ကွေမပြုတ်ရဘူးမအခံရဘူးမပိတေရဘူးမမုန်းတိရဘူးဆိုတာတမန်ကျမ်းစာမှာအဖြေပေးထားပြီးမှကျွန်တော်တို့ရဲ့အတ္တတာထဲမှာကိုယ့်ရဲ့မိခင်ဆုံးမတော်စကားကိုကျွန်တော်တို့ရဲ့နှလုံးအေးစရင်းမှာမှတ်ထားပြီးကျွန်တော်တို့လက်ပြီးမှဆွေးထားပါလို့ပြောထားတယ်။ပြီးတော့ကျွန်တော်တို့ရဲ့မိဘကျွန်တော်တို့ရဲ့မိခင်အစီအမင်းဝမ်းမြောက်အောင်အစီအမင်းပျော်ရွှင်အောင်အစီအမင်းကြည်နူးသွားအောင်အစီအမင်းစိတ်ချမ်းသာအောင်ကျွန်တော်တို့ထားရမယ်လို့တမန်ကျမ်းစာအမိန့်ချထားတာဖြစ်ပါတယ်။ချစ်တော်ညီငယ်ညီမငယ်တို့ခင်ဗျာမိဘတွေမတည့်ခင်မှာကျွန်တော်တို့ပြုစုရမယ်။မိဘကိုယူတည်ခြင်းဆိုတာကသူတို့ရဲ့တည်လွန်သွားတဲ့အချိန်မှာပြင်းကြိုင်းမှာအစာချပေးခြင်းမဟုတ်ဘူး။သူတို့မတည်ခင်သူတို့ဝမ်းမြောက်အောင်ပျော်ရွှင်အောင်ထားခြင်း၊သူတို့ရဲ့စကားကိုအလင်းနဲ့ထားပေးခြင်း၊သူတို့ကိုအမျက်ပနုထားပေးခြင်း၊သူတို့အသက်ရှင်စင်မှသူတို့ကိုစိတ်ချမ်းသာအောင်ပျော်ရွှင်အောင်ထားတတ်တော့သူတို့ရဲ့အသက်တာထဲမှာကောင်းခြင်းမင်္ဂလာတည်ရောက်မယ့်အကြောင်းတမန်ကျမ်းစာထဲမှာကြိုတင်ကြေညာထားကြပါခင်ဗျာ။